VIP ရက်ွက်လည်းဖြစ်တယ်လဲရတနာမိန်းလမ်းမကြီးရဲ့ဒေစင်းပြည်အောင်စုမိန်းလမ်းမကြီးရဲ့ကြောကတ်ကြလိမ့်မယ်ကျမရောင်းချပေးမဲ့နေရာသည်ရန်ကုန်တိုင်းဒေသကြီးတောင်တကုံမြို့နယ်25ရက်ွက်ဖြစ်ပါတယ်ရှင်ဝယ်ယူသူများအလုံးမင်္ဂလာပါရှင်ကျမတို့လေးခုရုံငန်းတီရှိရာနားလေးပေါ့နော်ကျမတို့ရုံငန်းနားလေးမှာလိုချင်ကြတယ်လမ်းမဖောင်းပေါ်ကိုလည်းကျမတို့ပေါ့နော်ငွေမောက်ကိုမသုံးနိုင်ဘူးဆိုလို့ရှိရင်ပေါ့နော်ကျမအခုရောင်းချပေးမဲ့နေရာလေးကိုဝယ်ယူကျမတို့အခု40ရာနေရရုံငန်းရဲ့အနားရဲ့လမ်းလေးပဲပေါ့နော်ကျမတို့ဒီရဲ့ပလဲရတနာမိန်းလမ်းမကြီးရဲ့ဒေစင်းကြလိမ့်မယ်ပြည်အောင်စုမိန်းလမ်းမကြီးရဲ့ကြောကတ်ကြလိမ့်မယ်ကျမရောင်းချပေးမဲ့နေရာသည်ရန်ကုန်တိုင်းဒေသကြီးတောင်တကုံမြို့နယ်25ရက်ွက်ဖြစ်ပါတယ်ရှင်ပေ20ပေ60ပေါ့နော်ကြရန်ကရုံးကိုရောင်းချပေးပါပေါ့နော်မူလပိုင်ရှင်ကိုယ်တိုင်ကဘာမှမလုပ်သေးဘူးပေါ့နော်ဆက်ဆက်စာချုပ်သမားနေဝယ်ယူထားတာဖြစ်နေတဲ့အတွက်ကြရန်ကရုံးတော့ဖြစ်သွားတယ်ကျမတို့အခုလိုမျိုးရက်ွက်ကောင်းရက်ွက်တန်ပေါ့နော်ပြောမယ်ဆိုတောင်တကုံနဲ့ဝင်လာပြီဆိုတာနဲ့25ရက်ွက်ကကနန်ဦးဆုံးရက်ွက်အခုရမယ့်ရက်ွက်ဒီကျမတို့ VIP ရက်ွက်လည်းဖြစ်တယ်လူနေတိတ်ဆိတ်တဲ့ရက်ွက်လည်းဖြစ်တယ်နေဖို့သမားပဲဖြစ်ဖြစ်ရင်းနှီးမြှုပ်နှံသမားပဲဖြစ်ဖြစ်ဝယ်ရောင်းသမားပဲဖြစ်ဖြစ်ဘလို့လူမျိုးပဲဝယ်ယူထားတဲ့နေရာလေးပေါ့နော်ရောင်းမြင့်ဈေးနှုန်းဆိုလို့ရှိရင်နော်3500ကိုညှိနှိုင်းလေးနဲ့ရောင်းချပေးမှာပါရှင်ပေါ့နော်ဒါကြောင့်မလို့လမ်းညွန်လေးနဲ့အတူတူမြေကွက်ကတင်နေရာလေးကိုကြည့်ရှုပေးတော့လေပင်း20 60ကျမတို့လေအုတ်တိုင်းလေးကာထားတယ်ပေါ့နော်အုတ်တိုင်းကာထားပြီးသားအတင်ရမယ်ဈေးနှုန်းဆိုလို့ရှိရင်တော့ခပ်ပါးပါးလေးပဲညှိနှိုင်းလေးရှိပါတယ်ရှင်ပေါ့နော်အဲ့တော့လမ်းညွန်လေးနဲ့တင်နေရာလေးကိုကြည့်ပေးကျမတို့ရုံငန်းတင်နေရာဒီနားလေးမှာရုံငန်းရဲ့အနားမှာဆိုလို့ရှိရင်လမ်းရှိလိမ့်မယ်ပေါ့နော်ဒီလမ်းထဲမှာပဲအခုရောင်းချပေးမှာအခုလိုမျိုးမိန်းလမ်းမကြီးရဲ့နီးပါတယ်ရှင်ရှေ့မှာမြင်တွေ့နေရတာဆိုလို့ရှိရင်တော့ကျမတို့89ပဲလေအင်ချန်ပြည်ရုံးခန်းဖြစ်တယ်ပေါ့နော်ဆက်ပြီးတော့သွားမယ်ဆိုလို့ရှိရင်တော့မောင်မကန်မိန်းလမ်းမကြီးကိုဒါလိုက်ကိုလိုရုပ်ပေါက်ပြီးဖတ်သွားမှာကျမရောင်းချပေးပေးမှာဒီနားလေးအရှေ့မှာအုပ်ပုံလေးရှိတယ်ပေါ့နော်အုပ်ပုံလေးရဲ့ဘေးကအခွက်ကလေးကိုကျမရောင်းချပေးမှာလမ်းညွန်လေးကတော့ကျမအရင်ပြောပြပေးကားတွေဝင်လာတာဆိုလို့ရှိရင်ခုကားတွေသွားနေတာဆိုပြည်တော်စုမိန်းလမ်းမကြီးဖြစ်တယ်ပြည်တော်စုပန်းချံဖြစ်တယ်ပေါ့နော်ဒီနားမှာဆိုလို့ရှိရင်တော့ရောက်တော်ပန်းချံကားမှတ်တိုင်ရှိတယ်အဲ့တော့ကားမှတ်တိုင်နဲ့လည်းနီးတယ်ဒီအနောက်မှာဆိုလို့ရှိရင်တော့25ဈေးရှိတယ်ပေါ့နော်အဲ့တော့ဈေးနီးအကြောင်းဒီပေါ့နော်မိန်းလမ်းမကြီးရဲ့အနီးမှာဒီလိုနေရာမျိုးမှာပေ20ပေ60ကို3500နဲ့ရတာဖြစ်တဲ့အတွက်ကိုဝယ်ယူသူတွေပေါ့နော်ဒါကိုဝယ်ယူထားမယ်အဲမှာပါပါတယ်ရှင်ပေါ့နော်ဒီလိုမိန်းလမ်းမရဲ့တဲ့စင်မှာလေ3500လေးမရှိသလောက်ကိုခက်ရှားရှားပဲပေါ့နော်ပေ40 60တောင်မှအနှိမ့်ဆုံးကျမတို့က8000နဲ့1000တပတ်ချလဲမှာအခုက3500ပေ20ပေ60လမ်းထိပ်ကလေးတွေရတာပေါ့နော်အဝင်လေးတွေရတာအခုရောင်းတဲ့မြေကွက်ဆိုရင်ကျမကိုယ်တိုင်ကြိုက်နှစ်သက်တဲ့မြေကွက်ပေါ့နော်ဒါပေမဲ့ကျမတို့ကဝယ်အောင်ဈေးမရဘူးပေါ့နော်ပြောရမယ်ဆိုလို့ရှိရင်ကျမတို့ပေးတဲ့ဈေးလေးနဲ့နည်းနည်းလေးကွာဟနေတာဖြစ်နေတဲ့အတွက်ရောင်းချတဲ့ပိုင်ရှင်ဆိုလို့ရှိရင်လည်းဒီဈေးရရင်ပြီးရောဖြစ်နေတဲ့အတွက်ကိုဈေးနှုန်းမှန်နဲ့ဈေးတန်နဲ့ဝယ်ယူထားလို့ရတယ်ပိုင်ဆိုင်မှုမှန်ကန်တဲ့နေရာကောင်းတာဖြစ်နေတဲ့အတွက်ကိုကျမရဲ့ဝယ်ယူသူတွေကိုကျမတို့မိတ်ဆက်ပေးတဲ့နေရာလေးပါရှင်အုပ်ပုံပေးနာလေးရမြေကွက်ပေါ့နော်မြေပြင်ဒီနေရာလေးလိုက်ပြပေးပါမယ်ရှင်တစ်ချက်လောက်လေးကြည့်ရှုပေးပါအောင်ရှင်လေလမ်းလိုင်းနဲ့လေခုကြည့်မိတာဆိုရင်လေနေရာလေးကတော်တော်ကောင်းတယ်ပြီးနောက်ထပ်တစ်ချက်ပေါ့နော်ထပ်ပြီးတော့ကောင်းတာဗာလဲဆိုတော့လေအလှည့်နဲ့အိမ်နံပါတ်ပေါင်းခြင်းလေးပါရှင်ပေါ့နော်ရှေ့မြောက်ဘက်လက်တော့လေမြောက်ဘက်ကိုနည်းနည်းလေးနေတယ်ပေါ့နော်အရှေ့ဘက်ကို80ရာခိုင်နှုန်းလောက်လေးများပါတယ်ရှင်ပေါ့နော်အိမ်နံပါတ်ပေါင်းခြင်းဆိုလို့ရှိရင်တော့ကိုခဏလေးကြပါတယ်ရှင်ပေါ့နော်တစ်ချက်လောက်လေးကြည့်ရှုဒီချမ်းမဟုတ်ဘူးပြရချမ်းလေးရှင်ချန်လေးပေါ့နော်အုတ်တိုင်းလေးပါကာထားပဲပေါ့နော်ဒီချန်လေးပေါ့ဒီမှာအခုဒါဆိုလို့ရှိရင်တဲပုံထားတယ်ဒီနေရာနေပြီးတော့ကိုပတ်တိုင်နေရာဒီကိုပေ20 60ပေါ့နော်ဒီလိုမျိုးအုတ်တိုင်းလေးကာထားတယ်အခုလိုမျိုးပေါ့နော်အုတ်တိုင်းလေးကာထားပါတယ်ရှင်ပေါ့နော်ဒီဘက်ချန်ကတော့တိုက်ကလေးစောင့်နေတာဖြစ်တဲ့အတွက်ကိုဒီဘက်နေရာမှာလာပြီးအုတ်တွေပါလေးပုံထားတော့ရှိရပေါ့နော်ရောင်းမီချန်လေးကတော့ဒီချန်လေးနော်လမ်းဦးတိုက်ချင်းပြုတ်ခြင်းတော့မရှိဘူးပေါ့နော်ဒါဆိုလို့ရှိရင်နော်ဒီမှာပြီးပေါ့နော်ဒီချန်ကျမရောင်းတဲ့ဟာဒီဘက်ချန်လမ်းဆိုလို့ရှိရင်ဒီမျိုးလေးလာတယ်ဒီဘက်မှာလမ်းဖြစ်သွားတယ်နော်ဒီမှာရက်ွက်ကတင်နေရတေချာလေးပြပေးပြီးတယ်နော်ဒါဆိုလို့ရှိရင်ဒီမှာအရင်ဆုံးဗီဒီယိုဖိုင်ရိုက်တဲ့နေရာပေါ့နော်ကျမတို့ပလဲရတနာမိန်းလမ်းမကြီးဒါဆိုလို့ရှိရင်ပလဲရတနာလမ်းမကြီးရဲ့ကြောကတ်ကြသွားလိမ့်မယ်ပေါ့နော်ဒါလမ်းနေရာမှာကျမတေချာလေးပြပေးပါတယ်ရှင်ကျမအခုရောင်းချပေးရတော့မိန်းလမ်းမကြီးရဲ့တဲ့စင်ပေါ့နော်ကျမတို့ဝင်လာတဲ့လမ်းမကြီးရဲ့တဲ့စင်ကျမတို့မတက်ရက်ပြီးဗီဒီယိုရိုက်တာရှိမယ်ဗီဒီယိုရိုက်တဲ့လမ်းရဲ့တဲ့စင်လို့ရတာသူ့ဘက်အနောက်ဖက်ဆိုလို့ရှိရင်တော့ပြည်အောင်စုပန်းချံပြောရလိမ့်မယ်ရောက်တော့ပန်းချံကားမှတ်တိုင်းပဲပေါ့နော်
အခုလိုမျိုးဥက္ကတိုင်းလေးကာထားပြီးတာတမန်တမကလောက်ထားပြီးတာပေါ့နော်ပေ20ပေ60မြေကြီးပါရှင်ပေါ့နော်မြေကြီးတိတတ်မှာရှင်အရန်ကရုံးကို3500ပပလေးပဲညှိနိုင်ပါပဲရှင်ပေါ့နော်တော်တော်များများမညှိနိုင်ပါဘူးရှင်ကျမကိုယ်တိုင်ညှိနိုင်ပြီးသားမျိုးပဲပါရှင်ကျမတို့နားမှာဆိုတဲ့အတွက်ကိုကျမတော်တော်သဘောကျတဲ့နေရာလေးပါပေါ့နော်အလှဲ့လေးလည်းကောင်းတယ်အိမ်နံပါတ်ပေါင်းခြင်းလေးလည်းကောင်းတယ်အိမ်နံပါတ်ပေါင်းခြင်းဆိုရင်ကိုယ်ကနန်းနေကြတယ်အလှဲ့ဆိုလို့ရှိရင်တော့အရှိမြောက်ဖက်လှဲ့လေးပေါ့နော်အရှိဖက်လှဲ့ရတော့80%လေးကြပြီးမြောက်ဖက်လှဲ့ရတော့30%ကြပါတယ်ရှင်စိတ်ဝင်စားမယ်ဆိုလို့ရှိရင်တော့ကျမတို့89ပဲလေးအိမ်ချက်မျိုးဆက်သွယ်ပြီးဝယ်ယူလို့ရပါတယ်ရှင်စိုးအောင်မလုပ်မချင်းရောင်းထွက်တော့ပါသည်မြေးမချင်းကိုဝယ်ယူပေးပါရှင်ပေါ့နော်စိတ်ဝင်စားလို့ဆက်သွယ်မယ်ဆိုရင်တော့3994296869693998999899ကိုမနက်9နာရီရနေပြီးတော့ညနေ9နာရီထိဆက်သွယ်လို့ရပါတယ်ရှင်ရုံးခန်းတင်ညာဆိုရင်တော့တောင်တကုံမြို့နယ်25ရက်ကွယ်ပလဲရတနာလမ်းမပေါ်မှာပါရှင်အိမ်မက်42ပေါ့နော်ပြည်ထောင်စုပန်းချံကားမှတ်ရောက်ခေါ်ပန်းချံကားမှတ်တိုင်နဲ့ပြီးပါတယ်ရှင်ကျမတို့ဝယ်ခြင်းလို့ပဲဖြစ်ဖြစ်ရောင်းခြင်းလို့ပဲဖြစ်ဖြစ်စုံစမ်းမေးမြန်းခြင်းပဲဖြစ်ဖြစ်ပိုင်ဆိုင်မှုနဲ့ပတ်သက်လို့ပေါ့နော်ကျမတို့စာရွက်စာတမ်းနဲ့မြေကွက်နဲ့ပတ်သက်လို့စာရွက်စာတမ်းစစ်ဆေးခြင်းတာသတင်းစာကြော်ညာထည့်ခြင်းတာစီပင်အိုးရင်စစ်ခြင်းတာပေါ့နော်အိမ်ချမ်းမြေနဲ့ပတ်သက်လို့မျိုးဝန်ဆောင်မှုလိုချင်တဲ့ဆိုရင်တော့ကျမတို့89ပဲလေးအိမ်ချမ်းမြေကိုစုံစမ်းမေးမြန်းနိုင်ပါတယ်ရှင်ဆက်သွယ်နိုင်ပါတယ်ရှင်တက်ရောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်ဒီ channel လေးကျမတော်တော်သဘောကျတယ်နော်ကျမရဲ့ဝယ်ယူသူပေါ့နော်ပြောရမယ်ဆိုနေသမားပေါ့နော်ဈေးနေလေးတန်တယ်နေရာလေးလည်းကောင်းတာဖြစ်နေတဲ့အတွက်ကိုတကယ်လို့မြန်3500နဲ့ရှာနေတဲ့ဧည့်သည်ဆိုလို့ရှိရင်တော့တကယ်ကိုလာရောက်ဝယ်ယူထားပါရှင်ပေါ့နော်တကယ်နေရာကောင်းနေရာတန်လို့ကိုနေထိုင်ရမှာပါရှင်တက်ရောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်